ရခိုင်ပြည်နယ်တန်တွဲခရိုင်ငပလီမြို့စည်းဖြူကုန်းရပ်ကွက်ငပလီကဲချေ public area အတွင်းဒူးကျော်စည်းဆိုင်ခန်းတွေကိုဒီဇင်ဘာလ30ရက်နေ့နောက်ဆုံးထားပြီးအပိသက်ဖယ်ရှားပေးဖို့ဒုတိယအကြိမ်အတိပေးစာထုတ်ပြန်လိုက်တယ်လို့ငပလီမြို့အုပ်ချုပ်ရေးမှူးဌာနကသိရပါတယ်။ငပလီမြို့စည်းဖြူကုန်းရပ်ကွက်အတွင်းရှိငပလီကဲချေ public မြေ area မှာလူအများဆုံးဝင်ထွက်သွားလာအနာယူအပန်းဖြေတဲ့နေရာဖြစ်ပြီးမြေ area မှာ185ဘီ95ဘီရှိအများပိုင်မြေကွက်မှာဒူးကျော်ဆောက်လုပ်ထားတဲ့စားတောက်ဆိုင်ကုန်းဆုံဆိုင်အပါအဝင်ဖွင့်လှစ်ရောင်းချနေတဲ့ဆိုင်ကမ်းပေါင်း20ကျော်ရှိပြီး၎င်းဆိုင်ကမ်းတွေကိုဖျက်သိမ်းဖယ်ရှားပေးဖို့ရခိုင်ပြည်နယ်မြေယာစီမံခန့်ခွဲမှုအဖွဲ့ရဲ့ညွှန်ကြားချက်အရပထမအကြိမ်ဖြစ်နိုဝင်ဘာလ19ရက်နေ့မှာတစ်ကြိမ်ဒီဇင်ဘာလ9ရက်နေ့မှာဒုတိယအကြိမ်ငပလီမြို့အုပ်ချုပ်ရေးမှူးကတဆင့်အမိန့်စာထုတ်ပြန်ထားခြင်းဖြစ်တယ်လို့သိရပါတယ်။ငပလီကမ်းခြေရှိအများပိုင်မြေ area အတွင်းဈေးဆိုင်ကမ်းတွေဆောက်လုပ်ငားရန်ရောင်းစားထားမှုအပေါ်အရေးယူပေးဖို့နဲ့ဈေးဆိုင်ကမ်းတွေကိုဖျက်သိမ်းပေးဖို့အတွက်လည်းဒေသခံပြည်သူလူထု80ကျော်ကယခုနှစ်ဖေဖော်ဝါရီလ29ရက်နေ့ကဆန္ဒဖော်ထုတ်တောင်းဆိုမှုတစ်ကြိမ်ပြုလုပ်ခဲ့ပြီးဖြစ်ပါတယ်။ရခိုင်ပြည်နယ်မြေယာစီမံခန့်ခွဲမှုအဖွဲ့ရဲ့ညွှန်ကြားချက်အရဆိုင်ကမ်းတွေကိုဖယ်ရှားပေးဖို့အတိပေးစာထုတ်ပြန်ခဲ့ပေမဲ့လိုက်နာခြင်းမရှိဘဲယနေ့အချိန်ထိဖယ်ရှားပေးခြင်းမရှိတာကြောင့် public area နဲ့ပတ်သက်ပြီးယခုလဒီဇင်ဘာလ9ရက်နေ့ကစစ်တွေမြို့မြတဲကိုကမ်းမှာတရေစာရှင်းလင်းပွဲတစ်ကြိမ်ပြုလုပ်ခဲ့ကြတယ်လို့တန်တွဲခရိုင်တောင်သူလယ်သမားသမဂ္ဂဥက္ကဋ္ဌကပြောကြားခဲ့ပါတယ်။ public area ကကျူးကျော်ဆိုင်ကမ်းတွေနဲ့ပတ်သက်လို့တန်တွဲခရိုင်တောင်သူလယ်သမားသမဂ္ဂဥက္ကဋ္ဌဦးညီလေးကအခုလိုပဲပြောကြားခဲ့ပါတယ်။ကတော့ငပလီမြို့အုပ်ချုပ်ရေးမှုဥယျော်စုလန်းကတော့ဒုတိယအကြိမ်ဒီပပလစ်နဲ့ပတ်သက်ပြီးတော့ဖြတ်သိမ်းမှုစာထုတ်ထားတယ်လို့တော့ကျွန်တော်တို့ကြားရတယ်။ကျွန်တော်တို့စီကတော့ဒီစာနဲ့ပတ်သက်လို့ပြပို့ရှင်တော့မရှိဘူး။အခုချိန်ထိတော့ပပလစ်မှာရှိနေတဲ့ဆန်ကန်းတွေကတော့ဖြတ်သိမ်းရင်းမရှိသေးတာတော့ကျွန်တော်တို့တွေ့နေရတယ်။ဒီဘော်ရက်မှာလည်းရခိုင်ပြည်နယ်အစိုးရအဖွဲ့ကနေထုတ်ပြန်ထားတဲ့အမိန့်ကဆက်တဲ့လာပိုင်း30ရက်နေ့ကနေအပြီးဖြတ်ရမယ်ဆိုတာပြောထားတာရှိတယ်။ကျွန်တော်တို့ကိုယ်တိုင်လည်းစစ်ပြည်မှာသတင်းစာရှင်းလင်းပွဲတွေလုပ်ခဲ့တယ်။ငပလီကမ်းခြေမှာအရှိ၈မိုင်ကျော်ခန့်ရှည်လျပြီးကမ္ဘာအလှဆုံးကမ်းခြေ25ခုထဲမှာတစ်ခုအပါအဝင်ဖြစ်တယ်လို့ပြည်ရင်းပြည်ပနိုင်ငံတွေကလာရောက်အပန်းဖြေရာကမ်းခြေတစ်ခုဖြစ်ပါတယ်။ဈေးဆိုင်ခန်းတွေကျူးကျော်ကဆိုင်ကမ်းတွေဖွင့်လှစ်ရောင်းချနေတာကြောင့်ကမ်းခြေကိုအပန်းဖြေလာရောက်သူတွေအနေနဲ့နေရာထိုင်ခင်းကအစကားဆိုင်ကယ်များရန်နာဖို့အခက်အခဲတွေဖြစ်ပေါ်လာမှုကြောင့် public မြေ area အဖြစ်မူလတိုင်းထားရှိနိုင်ဖို့အတွက်ဈေးဆိုင်ခန်းတွေကိုအပိသက်ဖယ်ရှားပေးဖို့ဒုတိယအကြိမ်ထပ်ဆင့်အသိပေးအကြောင်းကြားစာထုတ်ပြန်ထားတာဖြစ်တယ်လို့ငပလီမြို့အုပ်ချုပ်ရေးမှူးရုံးကသိရပါတယ်။Thank you.